is Radio Free Asia. The following program is in Burmese. Mingla ba khnya di kini 2018 khu ne February la 29 dabong la san 13 ye inga ne nya lulat de a sha tan RFA season le go American pyaung su Washington DC myo lo ka ni sa bi atan hnwe ni ba bi khnya. ကျွန်တော်တင်အောင်ခိုင်ပါကျမကခင်ခင်ဤပါရှင်အခုထုတ်လိုက်မဲ့အစီအစဉ်တွေကိုလိုင်းနိုမီတာ29ကီလိုဟတ်စ်တုံးခုံတုံးကလိုင်းနိုမီတာ25ကီလိုဟတ်စ်တစ်ခုံခုံကနဲ့တင်းနေတစ်တုံညာငါတို့ပြင်RFA Burmese Facebook ဆာမျက်နှာကလည်းတိုက်ရိုက်တန်းလွှင့်သွားမှာပါရှင်ဟုတ်ကဲ့ခင်ဗျာအခုကျွန်တော်ပထမဆုံးသတင်းတွေကြီးညာပေးပါမယ်ကြားမယ်သတင်းတွေထဲမှာတော့ဒီလွှတ်တော်ကိုယ်စားလှယ်တွေရုပ်သိမ
Being a Yaka, Yama, journalist, Konya, Yunga, Sierra Uvira, do you bevo, Tangaroga, down so that is a shilling when the Patavi, Satu, Mimia, Chetema, Biso, Nasi, and Maba, Dapile, and it is a shilling where Jimpam and Yama, journalist, Konya, Yunga, go, Ashinga, Peshakin and the Patavio, Satu, Mimia, Jago, Timia, Maba, Nabai Maro, Yango Dai Soyaga, Yongchame, Tamune, and Yakan, where you do the Lena Yame, Simi, Sikani, Luto, Kuzle, Tawingani. ပြန်လဲရုပ်သိမ်းခြင်းဆိုင်ရာဥပဒေကိုနေပတ်သက်ပြီးတော့လဲတင်ပြဖို့ရှိပါတယ်နောက်ဆုံးမှာတော့လူမှုစီးပွားခြင်းမုံမြင့်ဆိုတဲ့အစီအစဉ်ကိုကျွန်တော်တို့ထုတ်လွှင့်ပေးသွားမှာပါရှင်ဟုတ်ကဲ့ခင်ဗျာအခုတော့ပထမဆုံးကျွန်တော်သတင်းလူကြီးညာပေးအောင်ခင်ဗျာဟုတ်ကဲ့ပါ တော်ကိုယ်စားလှယ်တာဝန်ကနေပြန်လည်ရုပ်သိမ်းခြင်းဆိုင်ရာဥပဒေကိုပုံမကောင်းမွန်ပြည့်စုံအောင်ညှိနှိုင်းဆောင်ရွက်နေတယ်လို့ပြည်တော်စုရွေးချယ်တင်မြှောက်ရေးကော်မရှင်ရဲ့အဖွဲ့ဝင်ဦးအောင်မြင့်ကဒီနေ့အမျိုးသားလွှတ်တော်မှာပြောကြားခဲ့ပါတယ်။ကရင်ပြည်နယ်မဲဆန္ဒနယ်အမှတ်9ကကြံ့ခိုင်ဖွံ့ဖြိုးရေးပါတီရဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဆိုင်သန်းနိုင်ကနေပြီးတော့လွှတ
ပြောပါတယ်အဲ့ဒီဥပဒေကိုပြတ်ထန်းနိုင်ရေးအတွက်ပြီးခဲ့တဲ့ပထမအကြိမ်လွှတ်တော်ကျင်းပစဉ်ကဆွေးနွေးမှုတွေရှိခဲ့ပေမဲ့သဘောတူညီမှုများရှိပဲဆိုင်ငံထားခဲ့ရပါတယ်အခုဒုတိယအကြိမ်လွှတ်တော်နှစ်နှစ်ကျော်ကာလအထိပြတ်ထန်းနိုင်ရေးမရှိသေးကြောင်းမေကွန်မင်းမြန်းသူကလွှတ်တော်မှာတင်ပြခဲ့ပါတယ်လွှတ်တော်ကိုယ်စားလှယ်ဘက်ကအားနည်းချက်တွေအရေးချင်းမပြေဝတာတွေအကျဉ်းစာရိုက်တာ
Jesus di sana, puisi bapa, piatan je dia yang ku popjeda, cintai ka piatuna apa awen, cengaja popjeda kuzle dugu, tesanya mesana nega, mula mesana sih dia gayonne, dia mana kuzle pikane yutin biru putu, biru juga buat komision tan, tengah melu piatan tabate, kuzle pikane tengah yutin ane ubri, piatan ane itu, cengkai pembuli parti suatu kuzle utau ika. Pikir ni nega, lupa mah memang kebade. Adi cek, kalau pirongsu yuce timawi company upawan uang mienga, lupa kuzle tawangan ni jutanya saya ubrigu. Pirongsu lupa mah tiap menanya itu, sanya ni dek jaw. Pidu lupa mah piaja kebade. Cek jatuh jamian ni bihup memeh, kuce di ubrig piatan ni itu, account he ponan jem si dibahu. Muda pelan itu ni aje, jenya ye tu, anak usia tu, handarui si ni dia subiro, pertama dia keluar masa yang angkat dulu, aku aje ni aku jualan aku pelan lu beli dia lu le, uang ni aku jawabade, posisi bocah yang ubri, bunga tonya kuzen nak kene ma, pelan sulu doha, yui kau tu mewah cincin saya ni, jauh dengan saya kisah ini pada bi, luar dia ubri dia aku piatan melu piatan tamade. ฉันก็ได้ดีดาจีสุยาพ่อยาอย่างช้าเมื่อจำมือเนี่ยยังก็แค่หนุ่ยกูได้ลูกดอกกุศลเรื่อยเท่าแค่เจ็บปามาเวียกุ้งจิ้วเมื่อสุดเลยได้สุยาพ่อยาตั้งมาเช็ดด้วยกูลูกดอกกุศลเรื่อยชัวเวียนเล็กบาร์เลยฉันไม่ท้าเลยสิมีสิ่งตั้งมาเช็ดด้วยฮะสิแม่แข่งเวียนมือเรื่อยมาหนีเลยลูกแต่ก็มีเนี่ยได้ดีดาจีลูกดอกกุศลเรื่อยหัวใจสุยาก็เปลี่ยวไป
ကျေးဇူးတော်ပြတာပေါ့အငယ်တော့ဟာထက်တင်လက်မှာပေါ့ကောင်းတာစိတ်မဲ့တို့ရမဲ့သဘောဖြစ်သွားတာပေါ့ကုသရေတို့ကသူတို့တက်ပါမှာကုသရေဖြစ်တာဟုတ်ကိုကကိုကြီးတောက်ခံချက်လာတော့မတော့ကောင်းဘူးလို့ကုသရေဘယ်လိုဖြစ်သွားမလဲအဲ့ဒီနေ့တစ်ချက်စဉ်းစားကြည့်ပေါ့နော်အငယ်တို့ဘက်ကလေနောက်တစ်ချက်ကြတော့အငယ်ပြောချင်တာအခုချိန်မှာဒါရီယာဥပိုင်အိမ်မဲ့မရှိတဲ့လူတို့ဒါပြင်းကျင်တဲ့သဘောပေ
ပါတယ်အိမ်ပိုင်ဆိုင်မှုမရှိတဲ့သူတွေကိုအိမ်ကန်းပိုင်ဆိုင်권ရရှိအောင်ဆောင်ရွက်တဲ့တိုင်းဆိုရဖွဲ့ရဲ့ရည်ရွယ်ချက်ဟာကောင်းမွန်ပေမဲ့လည်းစီကံတတ်မှတ်ချက်တချို့ကလိုအပ်ချက်တွေရှိနေတာဖြစ်တယ်လို့ပြည်သူ့လူတော်ကိုယ်စားလှယ်ဦးဖြိုးစရာတော်ကလည်းပြောပါတယ်ညဝတိုင်းဒေသကြီးစုဝဖွဲ့ကလှုပ်တဲ့လှုပ်ဆောင်ချက်ကတော့တကယ်တော့တဘောထားအနေနဲ့ဆိုလို့ရှိရင်တော့ကော
ကျွန်တော်ရှိမရှိကိုဘာပဲဖြစ်ပြောဒီသူနေထိုင်တဲ့မြို့နယ်မှာရှိနေတဲ့ကိုယ်စားလှယ်တွေကတော့တိမာပဲလို့ယူဆတဲ့အတွက်ကြောင့်မလို့ဒီကိုယ်စားလှယ်တွေရဲ့စီးစစ်ထောက်ခံချက်ဆိုတဲ့အချက်ကိုထည့်ထားတာပေါ့လေတိုးတော့ကျွန်တော်ပြောချင်တာကတော့ကိုနေထိုင်တဲ့မြို့နယ်မှာသူအိမ်ပိုင်ခြင်းမပိုင်ခြင်းလောက်ကိုတော့တည်ကောင်းသိနိုင်ပေမဲ့အခြားနေရာတစ်ခုမှာသူရဲ့အိမ်ပိုင်ဆိုင်မှုရှိ
Any yani, we chat thing, they are long and young charm at Canary Ho, ye, Tamam Ho, ain't by Simon Machine, do they, or young chubby much about it? Any Canary Ho, where you may do they, like Nayame, seek and the match at Rima, Amanda Gay, ain't dumb home, ye by Simon Machine, Yakwe Oto Yemu, Yone Oto Yemu, talk and jet, ye, Tessayam, Yune Dainty Daddy, Ludo goes later, talk and jelle, Bashiame, so let Checo, Ted Ventarabi Bari. ลูกดอกกุสเลรี่ทอกแคนเจปาวยะเมสุเรเจโกเทตวินทาบิเมอันนี้จำนวนเนี่ยยังสิมันเงินเนี่ยปัตตาบีสุยาเพื่อการลูกดอกทั้งหมดที่เป็นจิมจาบุเปียกกว่าเคเรลูกอุจจาริยากาเปียวบาลเชนที่ตรงนี้ก็อาร์เฟดินดาวกูองติงค่ะปีบุไลดาวะแต่ยังอยู่ตัวเป็นหมอกทาร์เรคลีสตาฮองกูองทรีกูตะกุมยูดิสิกันมิวเนตยังอยู่มาดิเกนี่ยงทัวมาสิกันตั้มมาเชดวีทัดดูตั้มมาไลบีโรตรงนี้ยังไม่กูเลยตินเนจันเจชั่มมาไลบาลเฮ ဒီနေ့ရုံးတုံးမှာတရားရုံးတကားကိုတောက်ခတ်ပြီးအဝင်အထွက်တွေကိုစစ်စစ်ကြမ်းမှတ်တဲ့အချိန်လှုပ်ဆောင်လာတယ်လို့ကိုအောင်ထွေးရဲ့အမဖြစ်သူမအေးစာဝင်ကနေပြီးတော့ပြောပါတယ်လူတော်မနေဝင်ရတဲ့တကားကိုတောက်ခတ်ထားတယ်ဘာဝင်လို့မလဲဘာလို့နာမည်ပဲဒူးလဲလက်စာဘူးလဲမအားလို့ပေးပြီးဝိုင်းပေးပြီးရဲ့ဟာကိုသူကမရသေးဘူးဖုန်းနဲ့ပေးဆိုပြီးသိနေတယ်မအားလို့ဟိုတရားရုံးနေမှာအဲ့လိုမျိုးမတ
ကိုအောင်ကိုထွေးဟာသူ့ရဲ့ရှင်းနေပါဝါရုပ်သိမ်းထားသလိုပဲတသက်အားလုံးကိုလည်းရုပ်သိမ်းထားတာဖြစ်ပါတယ်။ပုံမှန်ငါငါခါခွေးနဲ့တရားဆွဲဆူစစ်ဆေးခံနေစဉ်တွင် တရားရုံးကိုမထီမဲမြင်မှုနဲ့ထောင်နှံ၆လ၆မှတ်ခံထားပါတယ်။ဒီသတင်းအောင်RFA သတင်းတော့မဝေမာထွန်းပြပုတ်ခဲ့တာပါ။ပကိုးတိုင်းဒေသကြီးပေါင်းတယ်မြို့မှာ၂၀၁၈ခုနှစ်ဖြစ်သိမ်းရေးအတွက်ပေါင်းတယ်မြို့ပြည်သူ့ကျိုးဆောင်ကွန်ရက်ကဦးဆောင်ပြီးလူဦးရေတရားဝန်းကျင်လောက်ဒီကနေ့ဆန္ဒပြတောင်းဆိုခဲ့ကြပါတယ်။၂၀၁၈ခုနှစ်ဦးရေဖြစ်သိမ်းရေးအတွက်ဟောပြောခဲ့တယ်လို့ပေါ
ဟုတ်ပြောရမှာတရားလွတ်တော်ရှိနေသူပါဝင်ပြည်သူ့ကျောင်းဆောင်ကွန်ရက်ဖွဲ့ဝင်တွေစုစုပေါင်း၅ယောက်ကဟောပြောခဲ့ကြတာဖြစ်ပါတယ်။ လာလူစနပြဝဲတွေကိုဘကိုးတိုင်းအနောက်ချမ်းကမြို့တိုင်းမှာပြုလုပ်သွားဖို့ရှိပြီးပြည်ခရိုင်ချောင်းမြို့နယ်ပေါင်းစနပြတောင်စုမှုတွေလည်းလုပ်သွားဖို့ရှိတယ်လို့ဆိုပါတယ်။
Yoda Democracy Project Party, Soya, Darwin, Jubilee Now, Bigger and Nikon Loka Sadin, the Township was even chicken, Uri, Tinsin, Petia, Sanabia, Downsu, Puri, နှစ်ထောင်ဆယ်လေးခုနှစ်လောက်ကမြို့သားဒီမိုကရေစီဖွဲ့ချုပ်တဲ့၈၈မြို့ဆက်ညီညာရေးနဲ့ပွင့်လင်းလူဖွဲ့စည်းလို့ပူးပေါင်းပြီး၂၀၁၈ဖွဲ့စည်းပုံပြင်ဆင်ရေးပုံမှန်၄တုံးချောက်ပြင်ဆင်ရေးကိုဟောပြောပွဲတွေလုပ်တာလက်မှတ်ကောက်ခံတာတွေရှိခဲ့ပါတယ်ဖွဲ့စည်းပုံပြင်ဆင်ရေးလက်မှတ်ကောက်ခံရမှာလက်မှတ်ပေါင်း၅000ကျော်ရရှိခဲ့ပြီးတော့ပထမတင်ပြည်တော်စုလွှတ်တော်တင်ပြထားတာ
Chinese Banga, Mila Mupiwagera, Louis de Yajo, Ome Ime Pinibare, Ne in Susubon, Tonga de Impesitovi, Mibe Tendu at Red, Pungi Yone, the Mayone Marquez, Yisa Tambung and Punta, Lu, Mutin Mune, Tangi Daji, Lotta Gusle, Uzo Mewinga, Piopiabare. ဒီမှာမိထမင်းချက်ရကနေပြီးတော့မိစာလုံးနာဖြစ်ပြီးတော့မြို့သစ်တောင်တွင်းကြီးနတ်မောက်စားတဲ့မြို့နယ်တွေကမိသက်တက်ဖွဲ့တွေနဲ့တမရော်ဘက်ကမိသက်ရင်တွေစာရောက်နှင်းသက်ပြကြပါတယ်ညနေ9:00ကျော်ဝန်းကျင်ကစာလုံးနာဖြစ်ပြီး3:00ကျော်ကြာမြင့်ခဲ့ပါတယ်မိလောင်မှုကြောင့်နေရင်တချို့လောင်ထားတဲ့စဘာတွေနဲ့မြို့စဘာတွေဟာပျက်စီးသွားတယ်လို့ဥဆောင်မျိုးဝင်းကပြောပြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီ
when you turn out the rent open tap here. Did the name of RFA the rental, not TV means and people get a bar. The thing is simple to my machine, the Jack and Mara said the Minian Jetway, and the name people Jetway or Nasi and Mama. ဒီမြန်မာဂျာနယ်လစ်ကိုရေရုံးကန်ကတင်းစားရှင်းလင်းပွဲပြသွားတဲ့ကိစ္စနဲ့ပတ်သက်ပြီးဆက်သွယ်မြင်ချက်ကိုတင်ပြကြရအောင်နော်ဟုတ်ကဲ့ခင်ဗျဒီပြီးခဲ့တဲ့ဖေဖော်ဝါရီလ25ရက်နေ့ကမြန်မာဂျာနယ်လစ်ကွန်ရက်မှာဆရာတော်ဦးဝီရသူကိုအရေးယူပေးဖို့အတွက်တန်တော်များကတောင်းဆိုတဲ့တင်းစားရှင်းပွဲမှာမဘာသာအဖွဲ့ဝင်ရဟန်းတွေရောက်ရှိလာပြီးတော့အခြေအနေတွေတင်းမာသွားတာကြောင့်တင်းစ
ဒီမြန်မာဂျာနယ်လစ်ရုံးခန်းမှာသတင်းစာအစီအမွေပြုလို့မဲ့အချိန်မှာပေါ့လေဒီမြန်မာဂျာနယ်လစ်ရုံးခန်းမှာသတင်းစာအစီအမွေကိုချက်ချင်းဖြတ်သိမ်းပြီးတော့ပြောင်းလိုက်ရတဲ့အချိန်တွေဖြစ်သွားတယ်ပေါ့လေဘာကြောင့်လဲဆိုတာလေတပြည့်တော့နည်းနည်းရှင်းပြပါဦးဗျာဟုတ်ကဲ့ဒါကဦးဇင်းတို့ကတော်ဝင်နေစီမှာလုပ်ဖို့ပေါ့နော်ကမ္ဘာစကြော်ညာလိုက်တယ်တော်ဝင်နေစီကကြော်ညာဖို့ဟိုနိုင်မတင
ဒါကမဘာသာဘကတန်ဃာတွေကလူတွေကမြို့သမီးတွေကပေါ့နော်အင်းအားနဲ့ရကြော်တယ်သူတို့ကအဲသူတို့ကနေပြီးတော့ရောက်လာတဲ့အောက်မာတွေကအဲ့ဒီရုံကောင်ကအကုန်လုံးဝင်ပြီးတက်ထိုင်တယ်သူရုံကမဆန့်ဘူးဖြစ်တာပေါ့နော်တခါကြီးအဲဒါကြောင့်မလို့ဦးဇင်းတို့ကနေပြီးတော့ရုံကအကုန်လုံးဆိုရင်တော့ဒါမဆန့်ဘူးမဆန့်တဲ့အတွက်ကြောင့်ဦးဇင်းတို့ဘကလည်း၅ပါးပဲတက်ဦးဇင်းတို့ဘကလည်း၅ပါးပဲတက်တယ်
ဒီနေ့ကျင်းရအဲ့လိုမျိုးတင်နေတာရှင်နေပြီဆိုတော့သူတို့ဘက်ကလုံးဝလက်မဆောင်ဘာသာသာကနေပြီးတော့အဲ့ဒါကိုသူတို့အကြောက်ကနေနေလုံးဝမရအောင်ငါတို့ရှင်းမပေးနိုင်ဘူးလုံးဝဒီရုံးငန်းတွေကနေဆက်ဘူးဆိုပြီးတော့အဲ့လိုမျိုးသူတို့ကပြောတယ်လုံးဝညှိလို့မရဘူးအဲ့ဒါနဲ့ဒီရုံးငန်းတာဝန်ကအားနေပြီးတော့အဲ့ဒီလိုမျိုးရှင်များတို့သူကလုပ်နေရဲ့ရှင်းမပေးမရှိနိုင်ဘူးလေအေးကျင်းရမယ်ပြီ
ဒီလိုပဲဥဒင်းတို့ကြာပြီးတော့အဲ့လိုပြောလိုက်အဲ့ဒါနဲ့ဥဒင်းတို့ကနေပြီးတော့ခြေဆိုင်နဲ့နေရာနဲ့တင်နေရာမှမတည်သေးဘူးပေါ့နော်အဲ့ဒါနဲ့နောက်မှကမ္ဘာကရံတမေကြီးကြောင်းနေရာရတာနဲ့ဥဒင်းတို့အဲ့ဒီမှာပဲညနေ9:00လောက်မှာဥဒင်းတို့
เส้นอาชีพเนี่ยมันสั่นลงไหลจังหวะเนาะเช่นเนี่ยจี้อะไรตัวยงยันสังขารลูกผู้ตัวกูจังสีเอสุบิโอเลตชัวตชัวเปียวเนี่ยจะอะไรสิเลยเออเช่นพี่อาร์เนี่ยมันรู้เนี่ยพี่อาร์เองก็อันนี้เราปงนั้นอยู่ในเต้าแต่บ่เนาะเราลงตัวจี้ได้แต่สาจารอเออตัวเราโกลุ่ยเอาไม่ดีตัวเปียวเลยมาบาร์เลยเอลูมิโออาอุจิโนะเวเซเมเซียนเซเมเอลูปงนั้นอยู่ในเลยอุจิโนะตัวนี้จะอะไรไอ้เราดีอย่างนี้ที่เดี๋ยวเราจะยิน แต่ก็เนี่ยจะปฏิบัติการที่มาบุญนวมรู้แล้วบุญนวมเอสุดที่เส้นเดียวเนี่ยสิ่งนี้มันท่านเราบีกามาวัวเนี่ยท่านปฏิบัติการที่วงได้เนี่ยสิ่งการดูเรื่องสูตรบุญที่มาบุญนี่อะไรเดี๋ยวบุญนวมอะไรชื่อใจอะไรจำบุญนะแต่มาเปล่าเส้นพิจารุบอกเลยตรีนั้นเส้นเว้ยอู้พิจารณ์บีโร่เนี่ยช่วยได้แต่กิสาบอกเลยที่ส่งเชื่อเชื่อว่ามันมาเรื่องสูตรบุญเลย ต้องดันดีกว่าเลยพี่ส่วนกูเชื่อเนี่ยตัวบ่ตัวบ่ตั้งก็เชื่อว่าบ่ถึงกูเลยปุ๊บนั้นมีอุณหภูมิยาวนี่ละพี่ที่ตั้งก็มาหน้าก็พูดนี่เนี่ยบอกเลยที่รู้เชื่อเนี่ยเดี๋ยวบ่ตัววิญญาณทิ้งทิ้งไหนมาไม่ละพี่เสียงพี่เป็นลมยามมีมีว่าเลยพี่เนี่ยนักขู่บ่ไม่งั้นเราดังก็มาหน้าการีการีบีเดอร์ตัวเย็บเป็นเมื่อเช้าเนาะเป็นเมื่อเช้ากูอาณาจักรตัวเดียดีใครในวันที่ ดีเลยยี่เอ๋เนาะดูการกู้ยี่อะไรเนี่ยกองโน้ที่ที่ยาวๆดีเลยยี่อะไรแบบนี้จะเราดีเลยเอามาอวดอะไรสามีเราผู้บ้านเมียดีสิเดือดดีสิเดือดเดียวยี่อยู่วินโน้ไม่เฮ้ยส่วนเนาะเส้นบีบาร์เลยแต่ว่าดีเลยยี่แต่ว่าผมมาอุบามาการเราเฮ้ยส่วนเราจริงๆตัวเลี้ยงมีดีฟันดีอะไรพอโตเกิดยกอะไรไปสิเนี่ยเสด็จไปดีกับสิเนี่ยได้ตัวบิดาใช้ได้ยินเสียงอะไรก็จะรู้ ดูโจทย์ที่มาเหตุส่วนใหญ่ดูว่าพันเนี่ยอะไรตัวมีเป็นเนี่ยดูโจทย์มันที่บุเฟ่ส่วนใหญ่มาทางตอนแรกจะอู้อะไรตัวดีแต่ยังหอดันเนี่ยที่ที่ไปขานายอะไรที่ไปขานายอะไรกาจีไปกาหาวยไปกาไหนนาจีมันที่บุส่วนใหญ่ที่จะอู้เรียยังอยู่ยังตัวบิดาตัวที่เด่นไอ้เราไหนนาจีมันที่บุกาที่จะอู้เรียยังตัวนี้เด่น ไอ้กูอุบามาค่ะเฮ้ยโซลูชันเนี่ยแต่ดูคนนั้นเอาไปเลยตั้งใจอะไรทำไมวันนี้ทุกท่านยังดูอยู่ยังได้ที่แต่เสด็จเท่ากันไปดีมาป่านนี้เลยจะชวนยารีตัวนี้เลยอะไรมาอุตุสิตาดูยี่ห้อดารุเอสโซลูชันยังได้ที่จะหาวันนี้ทุกท่านทำไปไหมทำไม่ขยันเลยบุกเนาะการยาอุจิโนะนั่งมาที่เอาไปตัวโมโมมีชีวิตที่เอาไปบาลามุเรศีเดชพงษ์นั้นบุรีตัวนี้อะไร ก็เช่นนี้ยาสูตรเช่นบอกเลยที่เจ้าตานาเยาวนิธานาเนี่ยเลยเว้ยที่ลูกอาการอะไรขามาตัวชิลันนาเนี่ยตัวลิตรีเนี่ยทาบิตรีทาบินาเนี่ยอะไรนิธามิโอชิเลยที่เช่นนี้บาดเจ็บลูกขึ้นมาเลยพี่ตอนนั้นก็อุจิโนะรู้บ่เนาะอะไรยังสุดาดอที่เนี่ยชาเลยอู้เรื่องดูเส้นไหลลูกตอนนั้นก็เวเรตุยนาวดีอะที่เกี่ยวเนี่ยโลลาเดียดนาเรนาเรนเนี่ยสิงค์ซานีนาลูกอุจิโนะรู้ที่ซาจีดาบ่ แต่เราไปดูกันที่เดียวเนาะตามวิมุตตามคำพูดเสียดอชี้อะไรนั่นหมายถึงยังพอมีวิจารณ์อะไรมาดูแลเด็กๆนั่นเองจะนั่งยังมาเข้ามือแล้วก็มีเจ้าหน้าที่ที่เดิมส่วนใหญ่ที่จีบอะไรแบบนั้นตามวิจารณ์ไปแล้วนี่เนี่ยแบบที่เจ้าหน้าที่นี่วิจารณ์ตรีเบียร์สมาร์ทุกๆตามคำพูดเสียไปเจ้าหน้าที่อะไรอย่างนี้ก็ กูส่วนบริษัทพี่อารุบามีอะไรทำอะไรพี่เนี่ยวิจิโนวารอฮัลโหลดีเบียร์บ่เนาะดีเบียร์อารมาวารีดีที่ตัวลานี่เลยสมาวารีดีที่มีเจ้าฮาจิโกเฮ้ยเฉยอ่ะกูทำวิจิเดเนาะแต่ก็มาในยังก็ดีเดินในวันที่ดีเดียกับวันที่ไปเอาบริษัทไปเอาอย่างเจ้าบ่เนาะผู้บ่มีเจ้าทำยังจะไม่ได้เฉยอ่ะก็มาในงานด้วยลาลาเข้ามาเลยแล้วมีมโหกันเนี่ย การนาซีบินนี่ไหมตัวลูกชิ้นเนาะโอ้ปฏิบัติการอีกผมมีเรื่องที่ฟ้าลาเลยไม่บอกเนาะมาดูแลเด็กๆนาดีเจ้านาดีเนี่ยคุณจิโนวารอฮัลโหลดีอาอ๋องลูกคุณจิโนวารนี่บีโร่เรียนอะไรจิโนวารดูดีเลยเรียนจากจิโนวารโอเคมาเบียกูรู้เช่นเดียร์จีซูมีอะไรที่มาเลยเพียอุดมมาเลยเพียโอเคมาจีซูมาถ้าเราเสียรวมเงินตุ่งยาวูจิโนวัตเซตเวชเอาท่าเกล้าบักเนี่ยโอเคว่าอันนี้เฟรไวล์ล่ะเนสเซงอายนี่ก็ยิ่งมาจันนิลิสยงเงงก
အရှင်ကအဲ့ဒီရုံးခန်းကိုဖယ်ရှားခိုင်းတယ်လို့လည်းသိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ MGN မြန်မာဂျာနယ်လစ်ကွန်ရက်ကဦးမြင့်ကျော်ကိုကျွန်မဆက်တင်နေထားတာလဲနားဆင်နိုင်ပါတယ်ရှင်
Siaro MJ Jema journalist ko ye yongen go bu aishin ga phe kai ni lu cha lu ba be rong a phe kai na ba le ba chang ba le sia ike de te ye jaw ga dharma wara sai nyin yi tom di lu kho de phoe ti bo le tu ga siaro yu ya tu go ye yu be go so de tin boy go MJ ma season na de da ba me aing ni lou me season ne chain ma be te phe ka nyin a tu de ga so nyin a ne la ro ai lou me ချိန်မတိုင်ခင်လေးကပ်ပြီးတော့နောက်ဆုံးနှစ်ကြာမှာမလုပ်ဖို့အဲ့ဒီဘက်ကဆုံးဖြတ်လိုက်တယ်ပေါ့နော်အဲ့ဒီအဖြစ်အပျက်ဖြစ်ပြီးတော့နောက်ညမှာပဲအိမ်ချင်းကသူ့ခန်းကိုဖယ်ပေးဖို့ဆိုတဲ့ဟာအဲ့ဒီနေ့ညမှာပဲဆက်သွယ်လာတယ်ဟုတ်ကဲ့ဟိုအိမ်ရှင်တွေကဒီဖယ်ခိုင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆရာတို့ဘာများပြောပါလဲရှင်သူတို့ဘယ်လိုများအကြောင်းပြလဲရှင်
ตอนนี้ล้านนี้ว่าชีวะนั่นเป็นหน้าเชื่อมวันนี้เราแก้ได้ในเชื่อแต่แม่กูเป็นหน้าเชื่อมวันพอมุ่งที่จะตัวสู้ยังไงล่ะนั่นตอนนี้มันเนี่ยมาแล้วตัวยาวตาเลยที่เอ็มจีเอ็นอันเดียวเป็นหน้าเชื่อมวันเราตัดเขาเราก็ท้าใครเนี่ยอยากแข่งกับเพื่อนเราไปกูยาวตาพี่อาบีเลยสุดหามีกูเยอะเลยตัวเอเดียมาเจนารัวเราอ้างว่าเดียกาพักเลือกเอ็นจีเนี่ยเจนารัวเนี่ยแบบจะต้องนานนี่พักเลือกยาวตาที่ อีหาก็พี่อาบีอะไรสักอย่างเดียวเจนารัวเราน้ำเลยไหนน้ำเนาะโอเคสินิสาเชนเลมเวโก้คุณไม่พิวส์ที่สินิสาเชนเลมเวริจาวบาร์นี่น้ำมูลเลยสีไหนมาลูเลยเสียบลมเย็นเลยเสียเจนารัวมีมาโรเจนารัวก็จะชาร์จโมเดลูบาร์ลูเดินหน้าเชนเลมเวจะคุยเจนก็คุยเจนดีช่วยเอาช่วยเลมเยอะมากคุยเจนจะเอาหน้ามือเลยเจนารัวสามารถมาเล่ากูเลยแต่เจนารัวไปมา อันนี้อาบีดูคือยาวนานเลยมาหูมีแต่ตัวมันคือรวยบิดอดีเนี่ยน่าจะรู้เสียมีเดียก็เนี่ยเส้นเส้นยามไม่ชัดเดียวน้าทำในหาตัวเองยากเลยหาตัวเจ้ารู้ว่าที่คุณเจอคุณมามีเกี่ยวกับแต่พี่แม่เจ้าเนี่ยนี่อะไรก็มาโดนนิดเดียวโอเคฮอเทลสิบสิบตันหรือสามสิบยังงงไม่ไหวสิเดียร์อาล้วนแล้วเพื่อนพี่เจออยู่อะไรเจ้ารู้ว่าอะไรเนี่ยมันตัวเองอาบีดูทุกอย่างมันก็คือเช่นนี้เลยอาบีดูก็ตัวมันเห็นอยู่เลยเนาะเจ้าเนาะมีอะไรบ้างเนาะ โอเคเฮียเลยเสียกูรู้อยู่ตอนนี้สามสิบเล่มเว้ยนั่นก็จะช้าเพื่อเลยลูกดาริชีอะคุณมาบ้าเจ้าเพ่ใครเนี่ยลูกเสียก็ยอมเงียนเลยเช่นดีอย่างตัวเนี่ยปัจจัยกิจสัตว์ตัวนี้เพียงเดียวจะเพิ่มมาบ้าบ้าด่าล้านเยอะแยะเดี๋ยวมีอะไรมาดูแต่จะเพิ่มมาเราดีหามอยู่กูอันนี้มาดูเลยแต่เราดีก็ตัวนี้สามสิบเล่มเราไม่หากูที่อาเป้ อันนี้เอชเจพอมาโอ้โหยี่เบก้าเป็นชูก้าน้องเกิดมาเสื้อเพชรเจ้าหามิวอันนี้เป็นการยักษ์แคมบิเลหามิวลาโรจันโรวันตอนนี้อาชีพวะเนาะโอเคคุณรู้บ่เลยดิลูเพ่ใครนารีน้องจะขายยงเงี้ยกูพยองชุยยามเอ็นนิทารีนารีเจ้าสุยเสียรู้ตัวกับบารีนี่นามุริชินัยมเลเซียดิลูมิวเดินจากเชลเมดิลูปุ่ยโอ้อันนี้อาชีพดูด้วยนี่อันกูบอกว่าเพื่อสื่อสื่อว่า จันนโรนี่มาจากไหนก็ยังทราบเลยนักข่าวสนิทเราไปเงยกับที่อาจันนโรพ่อเยี่ยเจ้าตะคุเลยพูดตลอดแต่เดินมาเรื่อยๆเลยเนาะที่นี่มีอุจิระเดินมาเรื่อยๆเลยอยู่ที่เรื่อยๆจันนโรเดินมาในงานอาลูกตัวอยู่ที่เรื่อยๆจันนโรยิ่งทราบเสียรู้ดีกูจิมบาร์เลยเดินมาเชนิบุรีเอาไปเล่าที่เยี่ยบาร์เลยลูกเนาะไปเล่าที่เยี่ยจีเรลูกเสียรู้พยองไหนมาเลเซีย จะตีตัวคนละตัวเองไม่ได้จะดูดูลูกเดียวเยอะไอ้ยี่กิจสัตว์เดี๋ยวมีตัวจันนรวันเนี่ยมาพี่บอกไอ้เรามีตัวหอเทมาไว้ลูกบอกว่าเนี่ยจันนรวันเนี่ยในทางนี้กิจสัตว์มันมีอะไรกิจสัตว์มีอะไรบ้างเนาะมีอะไรเต็งสีแค่ไอ้กิจสัตว์มีอะไรเน้นนามุรีนักการลูกคนชุบพองมูลกิจสัตว์มีอะไรนั่นคืออะไรที่อะไรอุปสรรคไอ้ยี่อะไรคนยี่ท่องเที่ยวนี่เลยฮะเลยจะมีอะไรที่เด่นมีอะไรในสายเนี่ย โอ้ดีหากาจูยาละตะคุเลยชีเดอะไรอากูจาระมั้งนะแต่ไอ้หามิวแค่ดีชีเดจันนะจันนรัวเราต้องเชื่อมดีโอเคสรุปเสียรู้ชีสบีบารีลูกจำเลยเสียที่ยงเงินกิจสันเนปตะบีจันนรัวแค่เสียไม่บ่นะนั่นคืออะไรกูยาเปอร์พอยซีตะคุอะไรโน้ตอะไรยาเปอร์พอยซีดีคือดีดีลองเวจีแค่เวนบีดอกิโลเมตรตัวไปยังแค่ตะคุเหนียวไว้ไหน เดี๋ยวเดินหน้าเชนเลมเวอร์จะก่อนทราบเลสเวดคือซีเดนไนน์ก็ไม่รู้จะพิจารณาชีเดนแต่เมื่อใดอากุมาซาร์เนี่ยเทคูเซมอนะและที่ป่าเวนไลน์เนาะได้
တော့ပြောရဲဆက်ကလေးကိုဖြစ်ချင်းပြီးသားဖြစ်တော်မယ်လို့တော့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဆရာဦးမြတ်ကျော်အခုလိုဖြေပြတာကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဒါကတော့မြန်မာဂျာနယ်လစ်ကွန်ရဲ့ရုံးခန်းကိုဖယ်ရှားခိုင်းနေတာနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းတင်ပြခဲ့တာပါဥတျောင်းခိုင်ရေအခုတော့အခွန်ကိစ္စနဲ့ပတ်သက်တဲ့တင်ပြချက်တခုကိုလည်းဆက်ရအောင်နော်ဟုတ်ကဲ့ပြန်ဒီအစိုးရကနေပြီးတော့အခွန်လွန်ငင်းချမ်းသာခွင့်ပေးတဲ့အနေနဲ့အရင်ကအခွန်မဆောင်ခဲ့တဲ့ငွေတွေကို300ခန်းလုံးကနေ900ခန်းလုံးလောက်ဆောင်ရင်တရဝင်ငွေဖြစ်မယ်ဆိုတဲ့ဥပဒေကြမ်းကိုပြင်ဆင်နေပါတယ်ဒီဥပဒေကြောင့်ငွေမဲတွေငွေပြူဖြစ်အောင်ချော်တာတွေလည်းဖြစ်တယ်လို့ဝေမှန်နေကြပါတယ်။ဒါပေမဲ့တိုင်းပြည်မှာလေပတ်နေတဲ့ငွေတွေတရားဝင်ဖြစ်လာအောင်လက်ရှိမှာအခုလိုဆောင်ရွက်တာတင့်တော်လေလို့ရှုမြင်သူတွေလည်းရှိပါတယ်။ဒီကြောင့်လည်းပတ်သက်ပြီးတော့ဂလိလာနေတဲ့ Eco Def အဖွဲ့ကဥဝင်းမျိုးသူကိုကျွန်တော်တို့ဖွဲ့သားကိုနေကျော်ဆက်သွယ်မြင်းမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာဥဝင်းမျိုးသူရေအခုတလောမှာပေါ့နော်အခွန်နဲ့ပတ်သက်ပြီးတော့ Shop Pop ဘေးဘူဆိုပြီးတော့လေဥပဒေကျန်တင်သွင်းနေတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးလူတွေလည်းတော်တော်လေးပြောနေကြတယ်ဆိုလိုတာဒီအခုအရင်တော့ကဒီအခွန်မဆောင်ထားတဲ့ပိုက်ဆိုင်မှုတွေအတွက်ကိုအခုဒါကင်လုံးတွေလျှော့ပြီးတော့တတ်မှတ်ပေးမယ်ဆိုတာမျိုးပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါငွေမဲတွေငွေပြူလျှော့တာမျိုးတွေများဖြစ်လာမလားဆိုတာမျိုးလည်းလူတွေကစိုးရင်ကြတယ်လေအဲ့တော့ဆရာအနေနဲ့ဒီပုံမှာဘလို့သုံးသက်ထားလဲနည်းနည်းပြောပြပါဦးလက်ရှိဆိုအနေနဲ့ဒီကစီဝါရေးမှာရင်ဆိုင်ရတာတော့ဗျာမူလစီဝါရေးပုံစံနေပြီးတော့ကွဲထွက်ပြီးတော့ပြန်မာရောက်နေတဲ့ငွေမဲတွေကိုမူလကျွန်တော်တို့ဒါ regulated market တွေကိုပြန်ရောက်လာဖို့เนาะဒါဒီပဲစီးပွားရေးဆင်ကျေကိုပြန်ရောက်လာဖို့လို့ဖို့ဟာသူ့ရဲ့စင်ခေါ်မှုကြီးရယ်ဒါကြောင့်မလို့ကျွန်တော်ဒီနယ်ခုလာတဲ့အခွန်ဥပဒေကကျွန်တော်ဒီ tax amnesty ကိုခေါ်တဲ့ငွေချမ်းသာခြင်းပေါ့ဗျာအဲ့ဒါကိုသိတဲ့အနေနဲ့လို့တာဖြစ်တဲ့အတွက်ဒီနည်းလမ်းကိုတိုးစိုးအောင်လို့ကျွန်တော်ကတော့မြင်ပါတယ်ဟုတ်ကဲ့ဆရာနောက်တစ်ခုကလည်းဒီလိုပေါ့နော်ဟိုကျွန်တော်တို့တွေလည်းတောက်လျှောက်တွေ့ခဲ့တာတော့ဟိုခက်တရလေအင်္ဂလိပ်ခက်ကနေစာပြီးဖာစာဘလခက်မာစာလခက်ပေါ့ဒီအခွန်ဥပဒေတွေဆိုတာရှိတာပြီးသားပေါ့နော်ဆိုလို့ရှိရင်ဒါပေမဲ့လို့ဒီနောက်ပိုင်းဒီစစ်စွတ်ခက်တွေကြားတဲ့အခါကျတော့လူတွေကဒီအခွန်နဲ့ပတ်သက်လို့သိနားလည်းမလဲတော့ဘူးလူတွေလည်းစောင့်ကြရလည်းမရှိဘူးဌာနဆိုင်ကောက်တာတွေလည်းမရှိတော့ဘူးဒီလိုတွေဖြစ်လာပြီးတော့အခုနှစ်ကတော်တော်ကြာသွားပြီဆိုတော့ဟိုအခွန်မပေးရတဲ့တိုင်းပြည်တပြည်လို့လည်းဖြစ်နေပါဘောနော်အဲ့ဒါကိုအခုမှပေးရတယ်ဆိုတော့အစ်စ်များလားဆိုတာမျိုးလည်းလူတွေကထင်ပုံရတယ်ဆရာဆိုတော့အဲ့ဒီပုံမှာဟာလာတိုင်းပြည်တစ်ခုမှာဒီလူတွေအခွန်ဘယ်လိုဆောင်တဲ့လဲအဲ့အခွန်ကဘာအတွက်သွားလဲဆိုတော့ဆရာဘယ်လိုပြောပြနိုင်မလဲအဲကျွန်တော်ကတော့ဒီမိုကရေစီနိုင်ငံတော်သွားရင်တော့ဒီမိုကရေစီကစစ်မှတ်ခွင့်ရောအခွင့်အရေးရောတာဝန်ယူမှုရောပါတာပေါ့ခွန်ဘာနာရှိမှသာလေဒီလူကြီးချက်ပြောင်းသွားတဲ့အစိုးရအနေကိုအစီအမအထုတ်လို့ရမှာပေါ့ဒါကြောင့်ငွေတားတိုင်းအခွန်ပေးဖို့လိုတယ်တို့တော့လည်းပြီးခဲ့တဲ့ကာလတွေဖြတ်သွင်းတဲ့ကာလတွေကဒါပြည်သူ့ကိုကိုယ်စားမပြုတဲ့အစိုးရတွေဆိုတဲ့အခါကျတော့ပြည်သူ့ရဲ့အခွန်မပေးနိုင်ဘူးပေါ့ဗျာလက်ခဲတဲ့အစိုးရတွေကလည်းတန်ဇာတာတွေရဲ့အမျိုးထိုးရောအခွန်မပေါ်မကြောက်ပဲနဲ့တို့လုံခြုံရန်လုပ်သွားတာပေါ့အဲ့ဒါဒီကြော်ကွင်းလေးကနေကျွန်တော်ထွက်ဖို့ဆိုတာအခွန်ပြန်ပေးမှရမယ်အဲ့တော့အခွန်ပြန်ပေးဖို့အတွက်ကိုအခုအစိုးရအနေပြီးတော့အခွန်တွေကိုဒါပြန်လည်တောက်ခံဖို့လုပ်တယ်တို့လည်းပဲပြည်သူ့နားလည်ဖို့လိုတဲ့တစ်ချက်ကတော့အခွန်တွေတိုးပြရတော့မဟုတ်ဘူးဗျာအခွန်ပေးပြရရှိရတယ်ကိုပေးလာရအောင်လို့ဒါကြိုးစားမှဆောင်ရွက်တာဖြစ်တယ်လို့ယူဆရမယ်အခွန်နှုန်းသားတွေကြည့်ရင်ကျွန်တော်ကြည့်လို့လေ့လာကြည့်မယ်ဆိုရင်တော့ဒါပုံမှန်ဒီအင်ဂျင်နိုင်ငံတွေနဲ့ပဲရှင်းရှင်းပေါ့ဗျာဒါပုံမှန်နေသားလောက်ပဲရှိတယ်အဲဒီအရောင်ထုတ်နေတော့တဲ့ဘိုင်းတွေရှိတယ်ဒါကြောင့်မလို့ကျွန်တော်ကအခွန်ပညာပေးရို့တော့သက်ဆိုင်ရာရှိုးရမယ်တာဝန်ရှိရဖွဲ့ကြီးတွေကကြိုးစားမှလုပ်တယ်နော်အဲတိုးတက်မှုလည်းရှိပါတယ်ကျွန်တော်နားလည်တော့ဦးတင်းစင်ရှိုးကလက်ထက်လိုက်တော့အခွန်ပေးရလူက2သိန်းလောက်ပဲရှိတယ်ဆိုတော့အခုဒီရှိုးကလက်ထက်မှာကိုယ်တော်လောက်ထိတက်လာတယ်ဆိုရယ်တော်လည်းရှိတယ်ပေါ့ဗျာအခွန်ပေးလို့တယ်ပေါ့ဒါပေမဲ့တကယ်ခွန်သွားပေးရခါကျတော့အခွန်ဥဌာဏကိုယ်တိုင်ကလည်းအဲအဲ့တိမဖြစ်နေတယ်ဆိုရယ်စိတ်ပျက်စရာကြီးအများကြီးကြုံတာလည်းကြုံတာပေါ့ဗျာဒါတွေကလည်းလက်ရှိဖြစ်ပြနေတဲ့အနေအထားပါဟုတ်ကဲ့နောက်တစ်ခုကလည်းလူတွေပြောနေကြတာကျွန်တော်တွေ့တာရောလေလူတွေကဟိုအခွန်ပေးခြင်းပါလေဒါအဲ့ပေးထားတဲ့အခွန်တိုင်းပြန်ပြီးတော့လူလူအကျိုးအတွက်တွေပြန်လုတ်ပေးစေခြင်းတာပေါ့နော်ဆိုတော့အဲ့ဒီအရာမျိုးတွေမတွေ့ရလို့လည်းလူတွေကဒီအခွန်ပေးရမှာကိုတို့တော့မပေးခြင်းတဲ့သဘောတွေကျွန်တော်တို့တွေ့နေရတာပေါ့အဲ့အဲ့တော့အစိုးရရဲ့ဒီဘတ်ဂျက်သုံးစွမ်းမှုပေါ်မှာမူတည်တာပေါ့နော်တကယ်လည်းကဲခုကျွန်တော်တို့ကလိုအပ်ချက်တွေကများနေတယ်ခွန်ဘာနာအရာကြီးပြန်လုပ်ပေးတာကနည်းတဲ့ခါကျတော့စင်ပါဇက်နှမ်းပတ်တို့ဖြစ်နေရတော့အမှန်ပဲပေါ့ဗျာဒါလည်းအစိုးရဦးစားပေးမှုအစီအစဉ်တွေကတကယ်လိုအပ်ဆုံးနေရာတွေကိုခွဲဝေသုံးစွမ်းနေတယ်ဆိုတာကျွန်တော်တို့ဒီအစိုးရရဲ့ fiscal policy ပေါ့ဘာနာရေးဆိုင်ရာမူဝါဒကိုကျင့်ပြီးနိုင်ပါပဲသူတို့နေမှာကျေးလက်ဖွံ့ဖြိုးရေးဆိုင်ရာတွေဒါအများကြီးသူချပေးတာဆိုရင်ဒါတွေဆိုအနေနဲ့ကျမ်းမာရေးကဏ္ဍနေမှာပို့ပြီးတော့တိုးဆက်တုံးဆက်တာရှိရယ်နောက်တစ်ခါဆက်ဆက်ပရိုတက်ရှင်ကိုခေါ်ရလူမှုရေးတာဝန်ပေးဖို့တဲ့ဟုတ်လားဆောက်လို့ကိုဝင်ဆောင်ကလေးတွေနဲ့ဆိုတက်ကြီးရယ်တွေကိုလူမှုရေးတင်ဆက်ပေးတာဒါတွေကလုံတယ်တို့လည်းလိုအပ်ချက်နဲ့ဆိုင်တော့နည်းနေသေးတဲ့တော့ဆရာဆွေးနွေးတယ်လို့ပါနော်အခွန်ပေးပြီးတော့ပေးကပေးပြီးမရဆိုရယ်ဒီလိုခံစားချက်လူတွေရှိရယ်ဆိုတော့ကျွန်တော်နားလည်နိုင်ပါတယ်အဲ့တော့ဆိုလိုတာဆိုအနေနဲ့ကတော့တာဝန်ကိစ္စဆက်နယ်ရှင်းသားဖို့လိုတယ်
เออแท้มาชินแจนเนี่ยปิติวะเลยน้าเลยล่ะไม่ใช่มาแต่เนี่ยเราเยี่ยมที่จะสอนเจอหรือว่าคอนทานนั่นนี่เนี่ยเราว่าคอนทานเจมาเลยลูกไอ้ยงตัวเรามาคอนทานน่ะเตะพี่แล้วเวลแกนเซ็นเลยบ่เนาะเออที่คอนทานน่ะก็คงรู้เรื่องคงตอบที่อุบัติเหตุอะไรก็เนี่ยเราเลยคอนทานน่ะที่เป็นเจ้าเลยนะคอนทานเนี่ยนั่นดีๆที่จะวิสามุ่งเป็นอะไรเนาะเออเสียใจมุ่งที่จะเข้มเออที่จะเรามาสอนเราคอนทีเด็ด ผู้จ่ายเงินลงมือวิสามุ่งเลยไม่ได้เลยค่ะมาเสียเงินผู้จ่ายเงินเนาะดีตัวเองคงผู้จ่ายผู้จ่ายเงินมือสั่งเงินได้แล้วมาเอาเงินลูกย้อนมาคิดเลยแต่ยามลูกตาเวชื่อเงี้ยเราดีเช่นกูเลี้ยทารีเราเป็นเพียงว่าผู้ฟังเงี้ยบุรุษเลยที่ยามไปผู้จ่ายที่จะบุบิตัวบุรุษเลยนอกจากนั้นเสียดูเรื่องสิทธิ์ก็ที่เราพิจารณาทำอยู่กับลูกเลยสุดาที่อายุพิจารณาตัวลูกสุดาเนาะใช่ไอ้หูยี่มันเองมาลูกเรื่องนั้นมีอยู่เวชีเดียวเนาะท้าที่ยาม
bo bo uma jano ti de law so lo shi yin ayin se swa khet de ya bo no tharo di tatu twin kaisa de ma so lo shin le uma 4 5 myu law ga akhon kin lo khet pe da la myu ri naw da ka di yin ni myon nan mu la de ka ma prathama 3 hne law ha la long wa di akhon ma pe ya da myu ri bo no da myu ri tat mat tha ri le shi de a da myu ri le lu lu ti aw pwon yin le ne cha pya bo naw da ka kuna pyo de di tha sia ma shi de lu ran za de go po pi lo akhon kaok pi lo ma စားစရာမရှိတဲ့လူရန်သားတွေကိုအခွန်ရှော့ပေါ့ပေးဖို့ဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့လိုအပိုင်းတွေရောဆရာဘယ်လိုမြင်လဲမှန်ပါတယ်ကွန်ပျူတာကြောင့်လည်းရရတော့ဒီအညီနဲ့တရားမျှတမှုရှိအောင်ဆောင်ရမယ်အပိုင်းပေါ့နော်ဆိုတော့ပြည်ထောင်စုလူတွေကိုပို့ပြီးတော့ကျွန်တော်တို့ဒါပို့ပြီးတော့ခွန်ဆောင်ဖို့လိုတယ်ဆိုတာတော့မှန်ပါပေါ့တို့လည်းကျွန်တော်တို့ကအခုချိန်ကတော့ဒါလူချင်းချမ်းသာပင်ပေ
เออลงอะไรชื่อมาแล้วก็เราจะรู้อันนี้พวกนี้นะแต่ที่อะไรล่ะที่อะไรล่ะฉันอะไรจะรู้ว่าเขาไม่จำไม่ได้ก็ไม่ได้ใช่ไหมแล้วนั่นเช่นน้องจิ๋มจิ๋มเองชีกาล่าที่มันขังไว้ในปงจะมาดูแลตัวบ้างตัวเองยิ่งมาแล้วช่างตัวเลยบอกบุบิชิจะรู้เลยบุบิโร่เป็นสังเกตุเป็นรู้ว่าแต่อะไรส่วนตัวสิ่งของมือเปล่าลูกเราเนี่ยมันไม่เงี้ยสิว่าเยอะก็อุ้มมาจัดตั้งแต่อะไรอย่างเงี้ยส่วนนี้อะไรตั้งเช่นเซลล์กันเนี่ยหรือว่าลูกไ
ก็ลูเนี่ยดูอ่ะเนี่ยดูเลยมือตายแต่ว่าดูเนี่ยคนนี้ก็เราลูกว่าแต่เนี่ยนี่อ่ะสิ่งที่เราดูเนี่ยคือเราสู้ว่าก็เจสเอ็มเอสยูเจนโตเนี่ยเลยกันเนี่ยตอนนี้ชานีมันเนี่ยว่าก็สู้ว่าก็เจสเอ็มเอสยูเจนโตเนี่ยเลยกันเนี่ยตอนนี้ชานีมันเนี่ยว่าก็สู้ว่าก็เจสเอ็มเอสยูเจนโตเนี่ยเลยกันเนี่ยตอนนี้ชานีมันเนี่ยว่าก็สู้ว่าก็เจสเอ็มเอสยูเจนโตเนี่ยเลยกันเนี่ยตอนนี้ชานีมันเนี่ยว่าก็สู้ว่าก
ဒီလိုမျိုးတွေကိုပြင်ပြီးတာဖြစ်တော်မယ်လို့တော့ကျွန်တော်ယူနေတယ်။အဲဒီလိုမျိုးတွေကိုပြင်ပြီးတာဖြစ်တော်မယ်လို့တော့ကျွန်တော်ယူနေတယ်။အဲဒီလိုမျိုးတွေကိုပြင်ပြီးတာဖြစ်တော်မယ်လို့တော့ကျွန်တော်ယူနေတယ်။အဲဒီလိုမျိုးတွေကိုပြင်ပြီးတာဖြစ်တော်မယ်လို့တော့ကျွန်တော်ယူနေတယ်။အဲဒီလိုမျိုးတွေကိုပြင်ပြီးတာဖြစ်တော်မယ်လို့တော့ကျွန်တော်ယူနေတယ်။အဲဒီလိုမျိုးတွေကိုပြင်ပြီးတာဖြစ
ဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအခုလိုပြောပြတာဟုတ်ကဲ့ပါကျေးဇူးပါဒါကတော့ ဒါကတော့အီကိုဒက်အဖွဲ့ကဦးဝင်းမျိုးသူကိုကျွန်တော်တို့ဖွဲ့တာကိုနေရင်ကျော်ဆက်သွေးအမိန့်မြန်ခဲ့တာပါခင်ဗျာမကင်ရီအခုတော့ကျွန်တော်ဝါရှင်တန်မြို့ကဆွေးနွေးပွဲအကြောင်းတင်ပြပေးဖို့ရှိတယ်နော်ဟုတ်ပါတယ်မြန်မာနိုင်ငံနဲ့ရိုဟင်ဂျာအရေးလို့အမည်ပေးထားတဲ့ဆွေးနွေးပွဲတစ်ခုကိုအမေရိကန်ပြည်သူ့ဝါရှင်တန်ဒီစီမြို့တော်မှာရှိတဲ့ကမ္ဘာပဋိပက္ခများတရင်ရေးသားတင်ပြ
But I'm certainly going to talk about what I saw in the camps and the stories that the Rohingya told me about the Rohingya.
မြန်မာနိုင်ငံရေးလူမှုရေးနယ်ပယ်မှာရိုဟင်ဂျာပြဿနာဟာအလွန်ရှုပ်ထွေးလာပြီးနိုင်ငံတကာကရှုမြင်နေပုံတွေနဲ့ကွာခြားလွန်နေပါတယ်ဒီအပေါ်မှာဘယ်လိုသုံးသပ်မိပါသလဲလို့ Well, I think one of the mistakes a lot of people make when they go into this issue is thinking that Burma is a democracy. ဂျမနိုင်ငံနဲ့ရိုဟင်ဂျာပြဿနာကိုချင်းခတ်ရမှာလူအများစုမှားတဲ့အချက်တစ်ခုကဂျမနိုင်ငံဟာဒီမိုကရေစီနိုင်ငံဖြစ်နေပြီလို့ထင်မှတ်မှားကြတာဖြစ်ပါတယ်။တကယ်တော့ဂျမနိုင်ငံဟာဒီမိုကရေစီနိုင်ငံမဟုတ်သေးပါဘူး။တစိုက်တစ်ပိုင်းသာဒီမိုကရေစီဖြစ်နေတာပါ။တခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးတပ်မတော်ကတက်တက်ကြွကြွပါဝင်ချေလှယ်နေပုံဟာလက်ရှိအရသာအစိုးရဘောဘလောက်ထိန်းချုပ
ဒီလိုမျိုးကတပြောတပါထောက်ခံကြီးညိုမှုကိုရရှိစေတဲ့ကိစ္စတရက်ကိုအောင်းအောင်းမြင်မြင်လှုပ်ဆောင်နေနိုင်ပါတယ်ဘာလို့လဲဆိုတော့မြန်မာပြည်သူအများစုကရိုဟင်ဂျာကိုမနှစ်သက်ပါဘူးရိုဟင်ဂျာဆိုတဲ့သကလုံးကိုတော့မကြိုက်ကြပါဘူးဒါဟာတမရိုဒ်မဟာဗျူဟာမြောက်ကျိုးကန်ထားနိုင်တဲ့အခြေအနေမျိုးအလွန်စိတ်ဝင်စားဖို့လည်းကောင်းပါတယ်ဒါပေမဲ့ဒါဟာရေတိုမှာပဲအောင်းမြင်နိုင်ပြီးတိုင်း
Rohingya Miss Tusi ka byo twa ba de. Tadin daw Dr. Clark ka raw Rohingya yee ne patat lo tu atwe chong ya yatana pye le yee bo tu tabor da ko akhu lo RFA ko byo pya ba de. That there will be the chance to for the Burmese government to directly address the issue and to openly allow. Nyama aswa a ni ne di yatana ko dai yai kain twe phin shin nai nei me lo myo le ma de. Naingan daga song san sit si apwe si de ko lut lut lat lat win yauk le la song san kun pe bi pwon mon le le phin shin nai me lo le myo le ma de. လူအစုလိုက်ပြုံလိုက်တပ်ဖြတ်မှုဂျီနိုဆိုက်မြောက်တယ်မမြောက်ဘူးဆိုတာကိုခုနကတမကရဲ့လောက်ပိုင်ခွင့်မှုသူ့အနေနဲ့ဘာမှမပြောလို့ပါဘူးဒါပေမဲ့နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ဒီကိစ္စကိုရက်ချိမနေပဲဘာတွေတကယ်ချစ်ခဲ့တယ်ချစ်နေတယ်ဆိုတာကိုနင်းနီးကပ်ကပ်လေ့လာဖြေရှင်းဖို့ဒီပွဲကတစုံတရာထောက်ကူပေးနိုင်လိမ့်မယ်လို့လည်းမျှော်လင့်ကြောင်းဖြေကြားခဲ့ပါတယ်မစ္စတာကလပ
Washington DC မှာကျင်းပခဲ့တဲ့မြန်မာနိုင်ငံရဲ့ရိုဟင်ဂျာရေးဆွေးနွေးပွဲအကြောင်းကိုကျော်မင်းထွန်းတင်ပြတော့တာပါ။ဥတည်အောင်ခေတမိုးနဲ့အရာနဲ့ပတ်သက်တဲ့တင်ပြချက်ကိုလည်းဆက်ရအောင်နော်။ဟုတ်ကဲ့ခင်ဗျာ။ဒီရန်ကုန်တိုင်းအစိုးရကရောင်းချမယ်တမိုးနဲ့အရာအခန်းဝယ်လူတွေလိုက်နာမယ်စီကံသတ်မှတ်ချက်တွေထဲမှာအမှန်တကယ်မြည်ဒါမှမဟုတ်အိမ်ပိုင်ဆိုင်မှုမရှိသူဖြစ်တဲ့အကြောင်းသက်ဆိုင်ရာမြို့နယ်တိုင်းလွှတ်တော်ကုလသမဂ္ဂရဲ့ထောက်ခံချက်နဲ့တင်ပြရမယ်ဆိုတဲ့အချက်ဟာရဲမားနေတယ်လို့တကုံမြို့နယ်တိုင်းဒေသကြီးလွှတ်တော်ကုလသမဂ္ဂဦးကျော်စရာကဝေဖန်လိုက်ပါတယ်။တိုင်းဒေသလွှတ်တော်ကုလသမဂ္ဂဦးကျော်စရာကိုကျွန်တော်တို့သတင်းတော့ကိုအောင်သင်္ခါကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ Okay.ကျွန်တော်တို့ဒီရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကနေစီမံချက်နဲ့ပေါ့နော်ဒီအင်ယာစီမံကိန်းရောင်းချရင်ဒီအိမ်ခန်းတွေရောင်းချပေးနိုင်ဖို့အတွက်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီထောက်ခံချက်တွေနဲ့ပတ်သက်ပြီးတော့လွတ်တော်ကိုယ်စားလှယ်တွေမှာပြောစရာဖြစ်နေတဲ့အခြေအနေတစ်ခုရှိနေတယ်လို့ပြောရခင်ဗျာအဲ့ဒါဘယ်လိုအခြေအနေမျိုးလဲဘာကြောင့်လဲပေါ့နော်အဲ့ဒါလေးနဲ့ပြောပြပေးပါငယ်ဩပြောစရာအခြေအနေကအဲ့ဒီကလုပ်တဲ့စီမံချက်ကိုလွတ်တော်ကိုယ်စားလှယ်တွေကကြိုမသိဘူးလုံးဝမသိဘူးအငယ်အနေနဲ့ပြောမယ်အငယ်အတွက်ကြောင့်ရတယ်အငယ်အိမ်မယ်ယုံကိုပေါ့အဲ့ကမြို့နယ်ယုံလွတ်တော်ယုံကိုထိုင်မှပဲလာတဲ့ခါကျမှထောက်ခံချက်တောင်းနေတော့ဘာထောက်ခံချက်လဲဆိုဖတ်ကြည့်ကြမှာရှောက်လာတဲ့မှာတက်ဆိုင်ရတိုင်းတိုင်းလေးတော့ကုသလေးထောက်ခံချက်ပါရှိရမည်ဆိုရင်အပိုက်ကြီးပါလာတယ်လေအဲကြမှာအင်္ဂလိပ်မျိုးလုံးကြီးပြီးပြီးရတယ်ပြီးရတော့နောက်နေ့ကျမှတော်ကုသလေးကိုတော်မီးတဲ့ခါကျမှတော်ကုသလေးတော်များများမသိကြအောင်အဲ့ဒါနဲ့ပတ်သက်ပြီးတော့26ရက်ပေါ်မနေ့က26ရက်နေ့ကပဲနည်းနည်းလေးအခြေတည်ဖြစ်ကြတယ်လေကိုနည်းနည်းလေးတော်ကုသလေးနဲ့နည်းနည်းလေးသူ့ကိုမသိရအောင်လားဆိုပြီးဒီကလည်း complaint တက်တာပေါ့နော်အဲ့ဒီအနေထားလေးပါအဲ့ဒါလေးပါဟုတ်ကဲ့ပြီးတော့နောက်တစ်ခုကကျတော့ဒီမှာကျွန်တော်တို့ဒီရက်ွက်အုပ်ချုပ်ရေးမှုမျိုးနဲ့အုပ်ချုပ်ရေးမှုရဲ့ထောက်ခံချက်ရယူရမယ်ပေါ့နော်ပြီးတော့ဒီလွှတ်တော်ကိုယ်စားလှယ်ထောက်ခံချက်လည်းရယူရမယ်ဒါပေမဲ့တကယ်လက်တွေ့ဒီမြေပြင်မှာကျတော့ဒီလူဒီတကယ်မြေပိုင်ဆိုင်မှုတကယ်အိမ်ပိုင်ဆိုင်မှုတကယ်ရှိတယ်မရှိဘူးဆိုတာမျိုးသိရှိဖို့အတွက်ကိုထောက်ခံချက်လွှတ်တော်ကိုယ်စားလှယ်တွေကတည်ပြီးတော့ထောက်ခံချက်ပေးရမယ်ပေါ့နော်ငွေတို့နေလည်းဘလို့အခက်အခဲဖြစ်နေမလဲအဲ့ပေါ်မှာအေးမှန်တာပေါ့အခက်အခဲတော့ဖြစ်တာပေါ့အငွေတို့ကဆက်တင်လက်မှာပေါ့ကောင်တာဆိုင်မယ်ထိုးရမယ်သဘောဖြစ်သွားတာပေါ့အဲ့တို့ထောက်ခံလို့အငယ်တို့ကမထောက်ခံဆိုလဲဟိုညီလေးပဲစဉ်းစားကြည့်ดิဟုတ်လားအငယ်တို့ကဒါသူကုသလေဆိုတော့သူတို့ထောက်ခံမှကုသလေဖြစ်တာဟိုကိုကကိုကြီးထောက်ခံချက်လာတော့တော့မထောက်ခံဘူးဆိုတော့ကုသလေဘယ်လိုဖြစ်သွားမလဲအဲ့ဒီနေတစ်ချက်စဉ်းစားကြည့်ပေါ့နော်အငယ်တို့ဘက်ကလေဟုတ်ကဲ့ပါငယ်ဟုတ်အဲ့ဒါလေးရဲ့နောက်တစ်ချက်ကြတော့အငယ်ပြောချင်တာအခုချိန်မှာဒါရီယာအိုးပိုင်အိမ်နဲ့မရှိတဲ့လူတို့ဒါပေးခြင်းတဲ့သဘောပေါ့လေအစိုးရရဲ့ယူချက်ကတော့သူတို့မှာကျူးကျော်ရေးစင်းကောက်တာပဲအများကြီးပဲသိချီတော်ရှိနေပြီစီးရင်လေအဲ့ဒီမှာပဲတခြားလေးမှာစမတ်ကတ်တွေပိုင်းနဲ့အဲ့တော်နဲ့လွတ်တော်ကုသလေဒေသခံတွေပါတာပဲဟုတ်ကဲ့ပါအဲ့ဒီကောင်လေးအဲ့ဒီဖွဲ့တွေဦးစားပေးပြီးတော့ကြိလိုက်ပါလားသူတို့လည်းဟိုမှာဆက်ယုံမှာလုပ်နေကြတာပဲလုပ်နေကြတာပဲလေအဲ့ဒါလေးကြီးကြတော့ဒီနေ့လေးဒီမှာမဟုတ်လွယ်နေလို့ပဲအငယ်ထင်ပါတယ်စီမံကိန်းကရောဘလို့အချိန်မျိုးပဲအချိန်ထိရောက်သွားပြီလေအငယ်တို့နေတော့ဘလို့သိထားရလဲအငယ်အငယ်တို့သိတာတော့အငယ်တို့ကတော့အခုတော့တိုက်ခန်းနေပေါ့တံပေါ်နဲ့အင်ယာပေါ့နော်
ဒီနေရာဝင်ကျင်နေပေါ့ဒီနေရာဝင်ကျင်တော့ပေါ့အဲ့ဒါလေးကိုသူတို့ကဟိုတောင်းပေးမဲ့မလို့ပေါ့လေအံကဲတော့ခုထောက်ကလေးတဲ့သူကရင်တော့လို့ဒီစောလို့ရေးဝင်တာတော့တောင်းပေးမဲ့တောင်းတာပေါ့တောင်းပေးမဲ့တင်းတုံးတဲ့ပါညာပေါ့တောင်းနေပေါ့တော့အခုကျတော့နောက်ထောက်ကမဲ့လူကြီးကျတော့တောင်းပေးမဲ့မလို့ပဲဝယ်ယူခွင့်ရအောင်လို့လုပ်ပေးမဲ့လို့ပြောသွားပါတယ်ဝင်ကြီးတော်နေလားကျွားကျော်တယ်ပြည်
ที่ชิมแล้วไง อันเกลัวเราคือว่าบอกแต่เนี่ยยักษ์คนเนี่ยโหမျိုးเนี่ยทောက်ขันเลยสรเอาไอ้รู้ว่าปี้อ่ะเมะตัวผิดไปหมดดิอันเกลัวเนี่ยซีๆบอกแต่อะเราไม่ไปอยู่เลยกูน่ะอันเกลัวเจอแทงหมดดิอันเกลัวนี่เนี่ยไม่กล้าหมดแต่แม้อันเกลัวตะโกมุเนี่ยเอาชินเลยอันเกลัวจะจ้างหลุดดิรอเก๊ะๆขึ้นไปแล้วดีอุ้งชุบเยมูรุမျိုးเนี่ยอุ้งชุบเยมูรุเนี่ยปี้มาตาใต้ไหนตาไอ้ตลอดกูจะเลยอสิ้นโหยောက်ล่ะดาမျိုးสรแค่จ้ะร
ကိုယ်တိုင်ကညောင်းညာနေတော့မလို့ပါဘူးသူတို့အုပ်ချုပ်ရေးပိုင်းအဖွဲ့စည်းရပဲတရားမြေပြင်းပြီးတော့မြို့ထဲမှာမြို့မြို့မိမြို့ပိုင်းလေးရှိတာပဲရက်ွယ်အုပ်ချုပ်မြို့နယ်အုပ်ချုပ်ကြီးရှိတာပဲအဲဒါတို့နဲ့တရားလေးတင်းခွဲပြီးတော့တဲ့လှုပ်လာလို့ရှိရင်တော့ပို့ပြီးတော့ဒီတဲ့တော့ဒီဒီမှာမှုတွေတော့ပိုကောင်းမယ်လို့ကံကြဲတော့ရှင်းပြမှာပဲအဲ့တော့ဒီလက်ရှိတော့ကိုယ်တိုင်လေးတွေထားလိ
to be able to get a little bit of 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 a ดีไม่มีเยอะเท่ากันไปบ่าซื่อเนเนเลียล้วยเนี่ยล้วยกันอะไรบ่เยอะจังมาเลยโอเคดีดีสิมาเงินบ่มาอันเงินนี่เนี่ยตะแกเพชรโทนายมะล่ะซื่อไอ้ตรีမျိုးออสิล่ะบ่รู้ปုံสันမျိုးสิเนี่ยล่ะครับเนี่ยตะแกพี่น้องตรัวออกเปล่าออกเปล่าเว้ยอันเงินโลกูยุติสิมาเงินนี่ดอกอันเงินโลกูมาเงินโหอันเงินโลตลอดบ่ติดหมู่ดิอะกูไอ้กะจี้จ่อดิโหเนี่ยชะไปเว้ยกะบ่อราวีเนี่ยตรัวมากุมนี้ดิกูอ่ะเนี่ยจ้างออกอยู่มึงโลเปล่
ဒီကုပိကရေကုနိဘောနိဘီရောမဘောအချင်းမချူသေးဘူးစတဲ့အရာပုံစံတိုင်းပဲလေအကယ်တော့သူ့ကိုပဲမျောလိုက်မြာပါဟုတ်ကဲ့အကယ်အခုလိုဒီကြားပေးတာအားဖြင့်ကျေးဇူးများအစ်တင်ပါတယ်ခင်ဗျာကျေးဇူးများကျောင်းရကျေးဇူးတင်ပါတယ်ဒါကတော့တန်မိုးနဲ့အင်ညာရောင်းချတာနဲ့ပတ်သက်ပြီးတော့လှုပ်တော့ကုစလေဥကျော်စရာကိုဆက်သွဲမြင်မြန်ခဲ့တာပါခင်ဗျာဟုတ်ကဲ့ပါတင်းစီစဉ်ဒုတိယပိုင်းကိုတင်ဆက်ပေ
ထိုင်းနိုင်ငံမှာအထွေထွေရွေးကောက်ပွဲကိုအခုနှစ်နိုဝင်ဘာလမှာကျင်းပမယ်လို့ဂရီးပြုခဲ့အတွက်2019ခုနှစ်ဖေဖော်ဝါရီလထက်နောက်မကျစရာဘူးလို့ထိုင်းစစ်အစိုးရဝန်ကြီးချုပ်ကဒီကနေ့ထပ်မံပြောဆိုလိုက်ပါတယ်2019ခုနှစ်မှာစစ်တပ်ကအာဏာသိမ်းပြီးကတည်းကရွေးကောက်ပွဲကိုအကြိမ်ကြိမ်ရွှေ့လာခဲ့တဲ့အတွက်ဝေဖန်မှုတွေဆန္ဒပြမှုတွေနဲ့ကြုံတွေ့နေရပါတယ်ဒါကြောင့်သူ့အနေနဲ
ကျန်းဖက်ခံရတာတွေကိုဓာတ်ပုံတွေဗီဒီယိုတွေရိုက်ပြီးပြန်မှတ်ဖြန့်အောင်တောင်းမြစ်တဲ့ဥပဒေတည်းရဲ့စင်ကာပူနိုင်ငံမှာပြတ်ထမ်းမှုဒီနေ့တင်သွင်းလိုက်ပါတယ်ဒီလိုတောင်းမြစ်တာမျိုးကမ္ဘာမှာဘယ်နိုင်ငံမှာမှမတွေ့မိဘူးလို့လုံခြုံရေးပညာရှင်တဦးဖြစ်တဲ့ပြိပခအကြက်တဲဆိုင်ရာဖြစ်ရှင်အဖွဲ့ရဲ့အာရှတိုင်းညွှန်ကြားရေးမှူးတန်ဘောကပြောပါတယ်ကျန်းဖက်ခွဲတွေကအ
ကျွန်းလွန်သူကိုထောင်းတဲ့နှစ်နှစ်နဲ့ငွေတန်အမေရိကန်ဒေါ်လာ1000ကျော်နဲ့ရာချမှတ်နိုင်မယ်လို့သက်ဆိုင်ရာဝန်ကြီးဌာနပြောခွင့်ရသူကရိုက်တာစတင်ဌာနကိုပြောပါတယ်အကြံဖက်သမားတွေစီတရင်ပေါက်ကြတာဟာလုံခြုံရေးအရာရှိတွေရဲ့ဘဝကိုအန်ဒီရဲ့မျိုးစေ့နိုင်တဲ့လို့လဲဆိုပါတယ်ရှင်ကမ္ဘောဒီးယားတရားရုံးကဖြတ်သိမ်း ခံရတဲ့တိုက်ခံပါတီဖြစ်တဲ့အမျိုးသားလွတ်မြောက်ရေးပါတီNRPဌာနချုပ်အဆောက်အဦးကိုသိမ်းဖို့အတွက်အမိန့်ထုတ်လိုက်တယ်လို့ဝန်ကြီးချုပ်ခွန်ဆန်းကဒီကနေ့ပြောပါတယ်ပြီးခဲ့တဲ့နိုဝင်ဘာလကNRP ပါတီခေါင်းဆောင်တွေကိုနိုင်ငံတော်တစ္ဆာဖော်မှုနဲ့အရေးယူခဲ့ပြီးပါတီကိုဖျက်သိမ်းခဲ့တာဖြစ်ပါတယ်အဲ့ဒီပါတီအဆောက်အဦးဟာNRP ခေါင်းဆောင်ဟောင်းဆန်ရမ်စီပိုင်ဖြစ်ပြ
ပြည်သူတွေကိုအကြမ်းဖက်ဆီးပွားရေးတမားတွေနဲ့ဘေးအယူလုံးမှုဆန္ဒပြတာတွေဖြစ်အောင်လှုံ့ဆော်မှုတွေနဲ့ထောင်ဒဏ်နှစ်30ချမှတ်ဖို့အစိုးရရှိနေတွေကတောင်းဆိုလိုက်ပါတယ်။
Tongoria and Nashi Hawaii at the Mi Pitu, a dead Chosetown, the Mara Hong Ha, the Tausakuna Kuni Mashlama, Yadua Pucha Kangayabi, who is saying they are at the Niva Jani di Pipare. But when he had two yet Luyon Lepi, Mixer Insalepi, Tress on Sena, do Samsung, Lodine, SK, Gomiro Siani, American Dollar, Nazan, the Tambushi, and Language, who look and get Elo Suyashi Niria Piovare. သမရာဟောက်ဘက်ကိုဟေးရဲ့အမှုကိုဧပြီလ6ရက်နေ့မှာအမိတ်ချမှတ်မှာလဲဖြစ်ပါတယ်ရှင်ထိုင်းနိုင်ငံပတ်ရာကန်ဂျီမှာရှိတဲ့ဟိုတယ်တစ်ခုမှာရုရှားလူမျိုးတွေကိုလိန်ပညာပေးသင်တန်းတွေပေးနေတဲ့သင်တန်းဆရာတွေကိုထိုင်းရက်တက်ဖွဲ့ကတင်းနှင်းတွေကဝင်ရောက်ဖမ်းဆီးလိုက်ပါတယ်တင်းနှင်းကိုထိုင်းနိုင်ငံကိုကမ္ဘာလက်ခီးတဲ့အချင်းနဲ့ဝင်ရောက်လာတဲ့ရုရှားလူမျိုး 33ခုပန်းစီလိုက်ပြီးသူတို့ကိုလူဝင်မှုကြီးကြပ်ရေးဥပဒေအပြင်အလုပ်လုပ်ခွင့်ပါမင်းမရှိပဲအလုပ်လုပ်တဲ့အမှုနယ်ပါအရေးယူထားပါတယ်တင်းနှန်းလာတက်သူတွေဟာတင်းနှန်းကြီးအမေရိကန်ဒေါ်လာ ချောက်ရလေးစင်းနဲ့ညီညာတဲ့ထိုင်းဘတ်ကိုနှစ်တောင်းပေးရတယ်လို့ထိုင်းရက်တက်ဖွဲ့ပြောပါတယ်ကုလသမဂ္ဂလူခွင့်ရေးဆိုင်ရာညီလာခံမှာဟန်ဂေရီနိုင်ငံဝင်ကြီးချုပ်ကိုမဖွဲ့မရပြော ဟန်ဂေရီနိုင်ငံကိုဝင်ကြီးချုပ်ကိုမဖွဲ့မရဝေဖန်ပြောဆိုတဲ့အတွက်ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဆာအေအယ်ဟူစိန်ကဟူစိန်ကိုရာထူးအနှုတ်တက်ပေးဖို့ဟန်ဂေရီနိုင်ငံကြားဝင်ကြီးအတောင်းဆုံးလိုက်ပါတယ်ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာမနေ့ကကျင်းပတဲ့ညီလာခံဖွဲ့ပွဲမှာနိုင်ငံခြားသားတွေခိုးဝင်မှုကိုတားမြစ်ဖို့ပြောကြားခဲ့တဲ့ဟန်ဂေရီဝင်ကြီးချ
RFA Yabe Banks is in a Sebi Tanumare, a good general Janshin did the dream people get the Poco, sell it in Piabi, which he did not. Hobare, Lodo goes to the Tawangani, Danny Yogini Saya Ubego, Pomo Gamo, Nice of Yanid, Lubidanzu, Yoka work on machine for when Uam Yanga Digni, Yuda Lodo, Mapio Tage Bare. RFA didn't talk going to go like a Sebi Timbia Mabashe. Can you mean a mess on a mangaga? Chaka and Pomu Padia, Yuda Lodo Gozale, who signed Tananga. တော့ကိုယ်စားလှယ်တာဝန်ကနေပြန်လဲရုပ်သိမ်းခြင်းဆိုင်ရာဥပဒေကိုပြဋ္ဌာန်းမှုအစီအစဉ်ရှိမရှိတကယ်လွတ်တော်မှာမေးမြန်းခဲ့ပါတယ်အဲ့ဒီဥပဒေကိုပြဋ္ဌာန်းနိုင်ရတဲ့ပြီးခဲ့တဲ့ပထမဆုံးလွတ်တော်ကျင်းပစဉ်ကဆွေးနွေးမှုတွေရှိခဲ့ပေမဲ့သဘောတူညီမှုမရရှိပဲဆိုင်ငံ့ထားခဲ့ရပါတယ်အခုဒုတိယကျင်းလွတ်တော်နန်းနေကျော်ကာလာတီပြဋ္ဌာန်းနိုင်ခြင်းမရှိသေးတဲ့အကြောင်
ဒီမိုကရေစီရဲ့ဆိုးရွားဒီမိုကရေစီမှာလာအခွင့်အရေးကိုပေါ်ဆောင်ပေးမယ်ဆိုတဲ့ဟိုဖြစ်တွင်နေတဲ့ဆိုရလက်ချက်မှာဒီခွင့်အရေးတော့ပြည်သူရရှိတင်နေဆိုတဲ့ရွေးချယ်ဒီမိကုန်းကျွန်တော်မေးရပါတယ်နော်ကျွတ်တော်ကိုယ်စားလှယ်တွေပါကအားနေချက်တွေရေးချစ်မပြီးွားတာတွေအကျင့်စာရိတ္တပိုင်းဆိုင်ရာပျက်စီးတာတွေရှိရင်ကိုယ်စားလှယ်အဖြစ်ကရှုပ်သိမ်းမှုဥပဒေမရှိဘူးဖြစ်နေတယ်လို့ဦ
ကိုယ်စားလှယ်အဖြစ်ကနေရုပ်သိမ်းပေးဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံတိုင်တန်းရမယ်လို့ပြဋ္ဌာန်းထားပါတယ်။ဒါပေမဲ့ဖွဲ့စည်းဖို့အချိန်ကဥရေမာသာကိုယ်စားလှယ်အဖြစ်ကနေရုပ်သိမ်းနိုင်ရေးပြဋ္ဌာန်းချက်တွေရှိပေမဲ့ဥပဒေပြဋ္ဌာန်းနိုင်ခြင်းမရှိသေးတာကြောင့်ကိုယ်စားလှယ်တချို့ကိုတာဝန်ကနေရုပ်သိမ်းပေးဖို့တင်ပြတောင်းဆိုမှုတွေရှိခဲ့ပေမဲ့အကောင့်ထဲပို
Sobame, Kuchi, Padumia, Uri, City Pussy, Machine Pussy, Tene, who, and Nabu, we there. Who,
ဒါကြီးပဲဟိုတရားကိုင်းလုံးနဲ့ဖြစ်မှာလားအရှေ့ကနေဖြစ်မှာလားချမ်းနေတာစံအားရကနေဖြစ်မှာလားအများကြီးပဲအများကြီးပဲခွေးစိမောင်ချောင်ဥပဒေနဲ့ပါပတ်သက်သေးတယ်ဟိုပြန်ပြီးတော့စံအားဥဆွင့်နေတာပြန်ဖက်ကြည့်လိုက်နော်အဲ့ဒါအားလုံးမီအောင်နော်အဲ့ဒါအားလုံးမီအောင်ဥပဒေကိုအားလုံးပြန်လက်ခံနေအောင်ပြန်ပြီးတော့လက်မခံခွန်းတော့လိုဆိုင်ကတော့ပဲလို့နော်ပြည်သူအောင်ပြန်ကြည့်ဖို့ဒီပါလေ ကိုယ်စားလှယ်ဖြစ်ကနေပြည်နယ်ရုပ်သိမ်းနိုင်တဲ့ဥပဒေပြဋ္ဌာန်းရေးအတွက်စက်ခိုင်ဖွံ့ဖြိုးရေးပါတီလွှတ်တော်ကိုယ်စားလှယ်ဦးတောင်အေးကပြီးခဲ့တဲ့နှစ်ကလည်းလွှတ်တော်မှာမေကိုမေးမြန်းခဲ့ပါတယ်အဲ့ဒီအချိန်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးအောင်မြင့်ကလွှတ်တော်ကိုယ်စားလှယ်တာဝန်ကနေရုပ်သိမ်းခြင်းဆိုင်ရာဥပဒေကြမ်းကိုပြည်ထောင်စုလွှတ်တော်
ကျွန်တော်တို့ရဲ့ကြိုးလွားနိုင်အောင်ပြန်လုပ်ပေးနေတယ်လို့လည်းဦးအောင်မြင့်ကပြောပါတယ်။မိကုံမင်းများတို့ဦးဆိုင်တန်းနိုင်ကဖဲအချက်ကမျိုးသားပြန်လဲတင်မြည်ကိုထိကိုက်တယ်ဆိုတာပြန်ရှင်းပြဖို့လိုရတဲ့အကြောင်းနဲ့မက်ဆန်နာရှင်တရားကိုင်းလုံးနဲ့ကန့်ညီတဲ့ဥပဒေရေးဆွဲရမယ်လို့အခုလိုပြောပါတယ်။ ကျွန်တော်မြင်ရတော့မျိုးဒီကိစ္စမျိုးနဲ့ပြန်လဲတင်မြည်ဦးပဲအကြောင်းပဲချက်ရင်းလေဆိုတာသိရှင်းပြဖို့လို့ဟုတ်လားကျွန်တော်တိရတာဟိုပြောနေအရင်ကျွန်တော်ပြောရတယ်လို့ရုပ်သိမ်းလာဗာမင်းကြီးကအကြောင်းမရှိဘူးဟုတ်လားအဲ့လိုပဲကျွန်တော်မြင်နော်ကျွန်တော်အဲ့ကျွန်တော်ကိုမရှိပါဘူးနော်အတားရဖွဲ့စည်းပုံအခြေခံဥပဒေတက်မှတ်တာကြဒီတိုင်းနဲ့ကျွန်တော်လောက်အောင်ဟုတ်လားဒီဥပဒေကြောင့်ဟိ
Myanmar, Adi Dunga, Taikan Party, Chikere, Yoda Democracy, Puetoha, Kuzele to Ugu, Naseyaga Noneda, Pidanu Yukawe Commission, Tainan Tenelu, Sunitara Shivare, Adi Dunga, Kuzele Chikani, Jodin Bibu, Sanabia, Tausu Nine, Mesanashi, Shiyaga No, Taseyaga No, Naseyaga No, Nasanga Yaga No, Mesana Shinye. Tomo de Bon Lamane, Temayame Sure, Sunu Muri, Shigabime, Messanashi, Yaganobo, Nimwabi, Sunu Mugu, Jasangera, Chibare, Pazibo, Chigan Uri Boma, Toma Poza Kuma, Piandu Lodoha, Yuko Timyachin Sayane, Sotanian Saya, Kaisari Nepadabi, No Ade Uri Rigu, Chatanya Melule, Pashi Varekamia. Parapet in the going to let him down a bashe, Utian Kay, Kutoli Maga, Lumusi Wati Momi, Sisena. Okay, the Umulu and person Timiani, Sisame Pipare, Good Bamaro, Jempa Pizuare, Tanga, Siwe Jango Suni Domapa, Genova Paja Pita Varekmia. Okay. ဒီကြဲဖေဖော်ဝါရီလ20ရက်နေ့ကရန်ကုန်မှာနိုင်ငံတော်တန်ခါမဟာနာကအဖွဲ့အစည်းအဝေးကြီးကျင်းပပါတယ်။ခိုင်မောင်းဆောင်ကနာဂဆရာတော်50ခုနှစ်ပါပါဝင်တဲ့အဲ့ဒီအစည်းအဝေးဟာမြန်မာနိုင်ငံမှာဗုဒ္ဓဘာသာနဲ့ပတ်သက်ပြီးအမြင့်ဆုံးသောအာဏာပိုင်အဖွဲ့အစည်းဖြစ်ပါတယ်။အခုအစည်းအဝေးမှာဆရာတော်ကြီးတွေဟာဗုဒ္ဓဘာသာနဲ့ပတ်သက်လို့အရေးကြီးတဲ့လမ်းညွှန်မူဝါဒတွေချမ
ဘုရားဘာသာနဲ့ပတ်သက်ပြီးထူးခြားတာတွေတွေ့မြင်ရလိမ့်မယ်လို့မျှော်လင့်ရပါတယ်။လက်ဆက်ခုနှစ်ပါးစုံကြီးအစည်းအဝေးမှာနိုင်ငံတော်တန်ခါမဟာနာကဖွဲ့ဥက္ခရာဗမာကျောင်းတိုက်ဆရာတော်မိကြားတဲ့အထက်ကအရေးကြီးတဲ့အချက်၃ချက်လောက်ပါဝင်ပြီးစိတ်ဝင်စားစရာလဲကောင်းပါတယ်။ပထမတစ်ချက်ကတော့ဘုရားဘာသာနဲ့ပတ်သက်တဲ့စာဆောင်တွေကျမ်းစာအုပ်တွေကိုစီစဉ်ရေးပါ။ဆရာတော်ကကျမ်းစာအ
ဒီလိုစာပေစီစီရေးကြီးစဉ်ကတော့အမှားယွင်းတွေဓမ္မမဟုတ်အာရမဖြစ်တာတွေမြင်တွေ့ရတဲ့အတွက်အခုခေတ်လိုစာပေစီစီရေးမရှိတော့တဲ့အချိန်မှာဆိုစုပွဲရာမရှိတဲ့အကြောင်းအဲ့ဒါလိုဓမ္မအာရမအငင်းပွားတဲ့မှုကင်းကိုဖြည့်ရှင်းဆုံးဖြတ်ရတဲ့ဝိနည်းစရိယကိစ္စဟာရွယ်ကူတဲ့ကိစ္စမဟုတ်တဲ့အကြောင်းဒါကြောင့်ဗုဒ္ဓဘာသာကျမ်းစာအုပ်တွေကိုတင်ပြပြီးမှထုတ်ဝေရတဲ့တင်ထုတ်စ
Mu, a good part Nanga, see we jaw, Lila Tungta, Timpia to Abame.
ဆရာတော်ကြီးနောက်ထပ်မင်ကြားတာကတော့တန်ဃာတော်ရင်းနဲ့ပတ်သက်တဲ့ပြဿနာပါဆရာတော်ကြီးကအခုခါမှာယဟန်ရှင်လူအများကျင့်သုံးရမယ့်သီလသမားရိပညာဆိုတဲ့တိခါသုံးပါကိုကျင့်တရားကိုယူသေးလေးစားမှုနေပါလာကြတဲ့အကြောင်းယဟန်တာမဏေတချို့ဟာမကြည်ညိုသေးသောပုဂ္ဂိုလ်တွေကြည်ညိုအောင်ကြည်ညိုပြီးတဲ့ပုဂ္ဂိုလ်တွေပို့ပြီးကြည်ညိုအောင်မကြည်ညိုသေးတဲ့ပုဂ္ဂိုလ်တွေပို့ပြီးမကြည်ညိုအောင်ယဟန်ရှင်တို့နဲ့မကျော်တဲ့သာသနာကုန်တိန်ညှို့မိန်စေမဲ့အလုပ်တွေကိုပြုလုပ်နေကြတာကြောင့်သာသနာဝန်ထမ်းယဟန်တာမဏေတွေစီကံကျင့်ဝတ်တွေကိုလိုက်နာအောင်အကောင့်တွေပေါ်ဆောင်ရွက်ဖို့လိုတယ်လို့မိန့်ကြားခဲ့ပါတယ်။တိုက်ဆိုင်တယ်လို့ပဲဆိုမှမလား။အဲ့ဒီအစည်းအဝေးမှာပဲသာသနာရေးဝန်ကြီးသူရဦးအောင်ကိုလျှောက်ထားချက်ထဲမှာလည်းအဲ့ဒီအချက်ပါဝင်နေတာတွေ့ရပါတယ်။သူရဦးအောင်ကယဟန်တာမဏေတွေထဲမှာယဟန်တိတ်ခါတာမဏေတိတ်ခါတို့ကိုစောင့်စည်းပြီးပရိယတ္တိပရိပတ္တိသာသနာထွန်းကားပြန့်ပွားအောင်ဆောင်ရွက်နေတဲ့ယဟန်တာမဏေတွေအများပြားရှိပေမဲ့ယဟန်တာမဏေတို့ဟာသာသနာတော်ရဲ့ကျေးဇူးဂုဏ်ကိုမဆောက်နောင်ရင်းကိုလည်းတတိမရောက်ပဲသာသနာတော်တရားလုံးကိုမထေမဲ့မင်ပြုမှုနေပြီးသာသနာဝန်ထမ်းယဟန်အချင်းချင်းကိုလည်းမငဲ့ဒေဂါဒဂါမတွေရဲ့တရားတရားကိုဖျက်ဆီးကာတာမဏေတာရုပ်ပမဖြစ်တဲ့ကာယကံဝစီကံတွေကိုကျူးလွန်နေကြပါကြောင်းအဲ့ဒါလိုကျူးလွန်နေတာကြောင့်ချာယဟန်တန်ဃာတွေရဲ့အကျင့်သိက္ခာကိုမင်းမင်ရရောက်စေတဲ့အပြင်သာသနာတော်အတွန့်ရှည်မှုကိုလည်းအန္တရာယ်ပြုရာရောက်နေတာကြောင့်ကျမ်းမာကုတ်ကဲနိုင်ရေးတန်ဃာအဖွဲ့အစည်းအဆင့်ဆင့်တို့ညွှန်ကြားပေးဖို့ဆိုပြီးလျှောက်ပါတယ်ဒီအချက်တွေကိုကြည့်ရင်သင်္ကန်းဝတ်ထားပါရဲ့ယဟန်လိုမကျင့်ကြံတဲ့တန်ဃာတော်တချို့ကိုပြင်းမြင်မိကြမှာဖြစ်ပြီးဥပမာအဖြစ်မန္တလေးမစိုးရင်တိုက်တဲ့ကဥဝိရသူနဲ့ဆက်ဆက်စဉ်းစားမိစေမယ်ဖြစ်ပါတယ်ဥဝိရသူဟာအရင်ကာလကြာရှည်ကတည်းကဘာသာတစ်ခုနဲ့တစ်ခုကြားအမုန်းပွားအောင်ဟောပြောနေသူဖြစ်လို့တန်ခအဖွဲ့စည်းကြီးကတော့တရားဟောခွင့်ပိတ်ပင်ထားရသူပါတိတ်မကြသေးရင်တော့ကလည်း NLD ဥပဒေအကြံပေးဥကိုနေကိုရန်ကုန်လေစိတ်မှာတနက်နဲ့ပြစ်ခတ်လုတ်ချံတပ်ဖြတ်ခဲ့တဲ့လူသားသမားကြည်လင်းရဲ့လုပ်ရက်ကိုထောက်ခံတဲ့သူဟာကြည်လင်းရဲ့ဆရာတော်ဖြစ်တယ်ဆိုပြီးအတိအလင်းကြီးညာခဲ့သူလည်းဖြစ်ပါတယ်ဒါတည်းမကအရင်မဘာသာအဖွဲ့ဟောင်းရဲ့ဥက္ကဋ္ဌဤစိန်ရွာမဆရာတော်ကြီးရဲ့မွေးနေ့ယဟန်ရှင်လူတွေအလယ်မှာလူသားသမားကြည်လင်းကနေရှင်နေတွေသတင်းတောက်တွေကိုချင်းချောက်တဲ့စကလုံးဖြစ်တဲ့ထမင်းဝအောင်စားထားကြစကလုံးကိုတွင်တွင်သုံးပြီးတရားဟောခဲ့သူလည်းဖြစ်ပါတယ်။အခုတန်ခအစီဝေးကြီးပြီးသွားရင်တော့ယဟန်ကျင့်ဝတ်ကိုရောတိစဲဥပဒေကိုပါချိုးဖောက်နေတဲ့ဥဝီရာသူနဲ့အလားတူတန်ခတချို့ကိုသာသနာတော်တန်ရှင်းစင်ကြယ်ကြီးအတွက်အရေးယူတာမျိုးမြင်တွေ့ကောင်းမြင်တွေ့ရနိုင်ပါတယ်။ဆရာတော်ကြီးနောက်ဆုံးမိန့်ကြားထားတာကအလူငန်အတူရောင်ကိစ္စတွေဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာဝင်ရင်းနိုင်တဲ့သူတချို့ဟာကားအတန်ချက်ဆက်နဲ့လူဆတာတွေကိုငှားရမ်းပြီးဘယ်ဘရားကြီးတည်မယ်ဘယ်တင်ဆောက်မယ်ဘယ်ကျောင်းတော်ကြီးပြင်မယ်စသဖြင့်လိမ့်လည်းအလူခံနေတာတွေရှိတဲ့အကြောင်းအဲ့ဒါမျိုးကိုနိုင်ငံအနှံ့မှာဖြစ်နေလို့အစိုးရဘက်ကအရေးယူပေးဖို့မိန့်ကြားတာဖြစ်ပါတယ်။ဒါကလည်းတကယ်တမ်းကြီးမှာဖြစ်နေတဲ့ကိစ္စဖြစ်ပြီးဗုဒ္ဓဘာသာပုံရိပ်ကိုကြာဆင်းစေတဲ့ပြဿနာတွေကအခုဖြစ်နေပါတယ်ဘလို့ပဲဖြစ်ဖြစ်အခုလိုတန်ခနာကအဖွဲ့အစည်းအဝေးနိုင်ငံတော်ဘူတန်ခဝန်ဆောင်အဖွဲ့အစည်းအဝေးတွေကျင်းပပြီးပြီမို့အဲ့ဒီအစည်းအဝေးကနေဆုံးဖြတ်လိုက်တဲ့သာသနာတော်တန်ရှင်ရေးကိစ္စကိုဆောင်ရွက်လာပွဲရှိပြီးဗုဒ္ဓဘာသာဝင်မြန်မာနိုင်ငံသားအများစုမျှော်လင့်နေတာတွေဖြစ်လာနိုင်ပွဲရှိပါကြောင်းသုံးသပ်တင်ပြလိုက်ရပါတယ်ကွန်မြူနီအပတ်စဉ်အစီအစဉ်ကိုတင်ဆက်ခဲ့တာပါခင်ဗျာဒီအစီအစဉ်လည်းပဲကျွန်တော်တို့ RFA ညဘက်ပိုင်းအစီအစဉ်လေးနဲ့မကြခင်မှာပြီးဆုံးပါတော့မယ်ဒီနေ့ညအစီအစဉ်ကိုတောင်ငယ်အနီတာဥက္ကမောင်ကြီးနဲ့အတူဥတီအောင်ခိုင်ကိုနေရင်ကျော်မခင်မာနဲ့ကျမခင်ခင်ဤလိုအပ်တင်ဆက်ခဲ့ပါတယ်တန်ဖိုင်းဂျင်နာကဒန်နစ်ဖြစ်ပါတယ်ရှင် RFA ကိုနားဆင်တဲ့အတွက်ကျေးဇူးအထူးတင်ပါတယ်You have been listening to Radio Free Asia. This is Radio Free Asia.